Vitamin E are all two jaraga. You vitamin E a si jang, a little holy. Reduce inflammation, reduce insulin resistance. Piro, the arun sanya, the gay, fatty liver, and the magicia. Vitamin E are one activation is reduced low day. T cell is suppressed low, block low day. Kafase block load de, hepatic status, dima ALD reduce load de, inflammation reduce de, fibrosis reduce load de. The benefits are many, bo, no? Vitamin E is a yule be paging up chen. Tu ya nai ne benefits are miyai shi de, no? Di sari ma le miyai piyata ma le. Kuna say uen in bio da, obidocolic acid, tu ya ra, lalo de, marketing ma lekha nai na, obidocolic acid bo. Tara ro, ခီနိုဒီအောက်စီကိုလေးအစက်ကနေယူရီစီဖြစ်တယ်စထရက်ချာလေးပြောင်းသွားအိုးရင်းနဲ့ဒါမှပါရမှုဒီပြတော့အိုဗီဒိုကိုလေးအစက်ဖြစ်တယ်ယူရီစီဆိုတော့ဂျပနီစ်မွန်ဘေးရရပိုင်းပေါ့အရန်ကိုဗမာပြည်ကိုအနှံ့မရောက်ဘူးစင်အဟောခေါင်းလာမတွေ့နိုင်ဘူးကျိုင်းတုံရောက်သွားပြီးရှေ့ကိုနည်းနည်းလေးတနိုင်နှစ်နာရီတော့မိုင်းလားဆိုရောက်သွားရင် ကိုလုံးကစီနိုတွေနဲ့ဝိုင်းနဲ့အဲ့ဒီမှာဒီတဲ့သုံးစားလောက်ကျတဲ့အခန်းကြီးထဲမှာဝုတ်ဝင်တွေကိုကိတ်တင်တယ်ဒီမှာကိုလုံးဒီကဟိုကလေးတွေဘိုင်ဒက်ကလေးတွေအပြင်မှာထုတ်ထားတယ်အဲ့ဒီကနေပြီးမွန်ဘဲရီရဲ့နေပြီးတော့သူကဘိုင်အက်စစ်ကိုထုတ်ပြီးတော့တုပ်ပြူတဲ့အရောင်းတော့အဲ့တော့အဲ့ဒီကဟုတ်ရင်တည်းကဒီ တဲကြီးရဲ့တန်ဖိုးလူတွေနားလေတယ်တဲကြီးရဲ့ဘာကောင်းနေဆိုတော့ကောင်းတယ်အဲ့တော့ကောင်းတာတွေအပြင်ကူတော့အဲ့ဒါကောင်းတာဟိုဗီဒီကိုလေးစစ်ပေါ့ဘာဖြစ်လို့ကောင်းတာသူက ကိုလက်စထရောလ်ရိုက်တက်စီတယ်ဘိုင်အက်စစ်ရောစီတယ်ပြီးတော့ဆင်းများစီအဲ့ဒါတွေကိုပိတ်စီတယ်နောက်အက်စီအာဘီ1စီရနေပြီဟက်ပတစ်ထရိုက်ဂလစရိုက်ဒ်ရောစီတယ်အဲ့တော့သူကတော့ခုလက်ရှိအခြေအနေမှာဖက်တီလီဗာကိုကုရဆေးတမျိုးပြောပါဆိုရင်ဟိုဗီဒီကိုလေးအစ်ဖြစ်မယ်မက်ကက်မှာလည်း ကုနရာဦးဝင်းနိုင်လည်းပြောပြီးသွားပါပြီအဲဒါတော့ကုနရာကျွန်တော်ဆရာတွေပြောတာတွေကိုအကုန်စမ်မရိုက်စ်လုပ်ပြောတာပေါ့ဒါပေမဲ့ကျွန်တော်တို့ထူတာဒီနှစ်ကတော့ကျွန်တော်လွဲသွားတယ် I was away next day ဆိုတာ international next day ဆိုတာကိုနိုင်ငံတိုင်းမှာကျင်းပနေပြီအဲ့တော့ဘဝကြောင့်ဆိုတော့ MGLF 9နှစ်ဂျူဆက်နှစ်နဲ့ဂျာတာပရီနှစ်ဖြစ်ကျွန်တော် Zifam will get involved and contribute a major share. Ari next day sura yu lo pulu me. Pibi sayama ka da jano meneka lo pi dawi, dinne le lo pi dawi. 2018 sa lo da. Di ma jano ru chan ni de. Jano leba next day lo am. Sira on sama duma lo ken ko uon lo am. Ko ma ari ကိုယ်ဘောကပြောရမယ်ဆိုရင်ကဘာပေါ်မှာအမေရိကန်မှာနာမည်အကြီးဆုံး NASH NAFLD လို့တဲ့အရုံးဆန်ရ a good friend ပြီးတော့အဲ့ဒီမေရီနယ်လာအဲ့ဒါဆိုလည်းရန်ရင်းနေတယ်မိုက်ကယ်ချော်တန်ရန်ရင်းနေသောသူများတွေဒီတော့က guideline American guideline ကိုရေးခဲ့တယ်မှာပါတဲ့လူတွေဒါကျွန်တော်တို့ဒီကမြန်မာ GI level society ကဒီ specialist အကုန်လုံးရင်းနေပါတယ်ကျွန်တော်တို့က very good international networking ရှိ ပါ တော့မလို့ NAFLD ကို ဆိုကြပါစို့ ဘယ်သူက ကျွန်တော် site design နဲ့ ဘယ်သူက support လုပ်မယ် လို့ support လုပ်မယ် country wide nation wide
study လုပ်မယ်သုံးမယ်အဆောင်ပထမတစ်ခုလုပ်မယ်ပြီးမှာပေါ့ယူသွားမယ်အဆောင်တစ်ခုကျွန်တော်ဒီဘက်က society ဟို foundation ကဝယ်ဆိုလဲဝယ်လို့ရတယ်ကျွန်တော်စိတ်ကဟာယူသွားဆိုလဲယူသွားလို့ရတယ်ယူသွားပြီးအကုန်လိုက်ပြီးလုပ်ပြီးလုပ် international data မှာပမာ data မရှိဆိုကွက်လိုက်ကြည့်ပြခံတော်ရအဆောင်တစ်ခုရလုပ်မယ်ကျွန်တော်တို့ဒါပဲလုပ်နိုင်တယ်ဒါပဲအဓိကထားပြောတော့အဲ့တော့နောက်နှစ် next day အမိကျွန်တော်တို့ national figure ရမယ်ဆိုရွေးချက်ကိုအလုံးဝိုင်းပြီးထောက်ပံ့ပေးပါကျွန်တော် society ရလည်းရှိသလောက်ပတ်စံနေကိုလုပ်ပါမယ် next day ကျင်းပဖို့တော့ဘုံကြီးကျော်စွန်းကဒါတွေက expert ပါကိုကျင်းပပြီးကျွန်တော်လုပ်ကိုလုပ်ဘယ်သူမှမလုပ်သေးဘူးရှေ့တောင်ရှာမှာဘယ်သူမှမလုပ်သေးဘူးဒါ America ကဆက်လုပ်တာအဲ့တော့ဘာဖြစ်လို့ next day ဘာဖြစ်လို့လုပ်မှာလဲဆိုတော့ general public နဲ့ at risk patient တွေ medical community လည်းအရောက်လို့ဖို့ဟန်တာအရေးကြီးတယ် public health authority ကိုလည်း advocacy ပေါ့ the media ကိုလည်းပါအမယ် localized organized event around the world ဆိုတော့ဒီနားတော့ရောဘာမှပြောတာမကြားသေးဘူးတော်ဥရောပပဲလုပ်မယ်ထင်တယ် more than 150 million people worldwide so the first indigenous day was held in 2018အဲ့တော့ကျွန်တော်လုပ်ပါလို့နော်အဲ့တော့ပြန်ပြီးခြုံပြောရမစင် epidemiology ကလည်း worldwide မှာ 25% လောက်ရှိတယ် NAFLD ကနေ 2-6% လောက်က NASH ဖြစ်တယ်နောက်ပြီးတော့ pathogenic system နဲ့ diet များနဲ့ genetic PNB3 နဲ့တရား genetic ဒါမှမဟုတ် old age ဒါမှမဟုတ် gut microbiota ပြောင်းလဲသွားပြီးinner immune system ကိုသွား activate လုပ်ပြီးတော့အဲ့ဒီကနေ hepatic stellate cell ကိုသွားပြီးအိတ်နေတဲ့ကောင်ကိုသွားဆွပြီးတော့ activated fibromyoblast ဖြစ်ပြီးတော့ cytokine တွေထွက်လာပြီးတော့ damage damage associated molecular patterns PAMs pathogen associated molecular patterns damage PAMs ထွက်လာပြီးတော့အဲ့ဒါတွေကိုကျွန်တော်တို့ receptor တွေကသွားပေါင်းပြီးseries of chain reaction ဖြစ်လို့ပေါ့အဲ့ဒါအကြောင်းဖြစ်တာပေါ့အဲ့တော့ဘာသာညမပြောလို့ symptom ကတော့တိတ်မရှိဘူးဒါပေမဲ့ညာဘက်တစ်ချမ်းအောင့်လာဗမာပြည်ကျွန်တော်တွေ့ကြုံရအများဆုံးတွေ့တာပဲဒီဘက်ချမ်းညာလေးနေဆရာအောင့်နေဆရာဆိုတာတခုတွေ့မယ် sleep နဲ့ပတ်သက်လို့အနောက်ရှက်တွေဖြစ်မယ် treatment ကတော့ကျွန်တော်ပြောလို့ဒါကတော့ it isbetter set ပါပြောတာတော့လွယ်တယ်လေအဲ change motivate life sign လောက်ပါအဲကျွန်တော်တို့ယုံနေမှာဗာကရမယ်ဟိုဟာလောက်ရမယ်အချိန်တတိုင်းအောင် oh people in at large ဒီလိုမှရှိလူဘာလောက်ပေးမှလဲဘယ်လိုလောက်ပေးမှလဲဘာစီမံချက်ရှိလဲဒါတွေကကျွန်တော် advocacy meeting တွေလောက်ရမှာပေါ့ကျွန်တော်ပြောနေလူတစုဟာအိန္ဒိယမှာသွားလဲလူ30ကိုဘယ်လောက်ဘယ်လောက်လဲမင်းအလူ30ပဲရမှာပေါ့အိန္ဒိယတနင်္ဂနွေလူဘယ်လိုလောက်မှလဲအဲ့ဒါလေးတော့ရှိတယ်လို့ဒါဆေးအနေနဲ့ရဗီတာမင် E နဲ့ obidocolic acid ကတော့အခုတည်းထိအဲထဲမှာဟိုဘယ်သူမှတိတ်အကောင်းကြီးတော့မဟုတ်ဘူးဒါပေမဲ့ဝလုံးကောက်ကောက်တွေထဲမှာနည်းနည်းအဖြောင့်ဆုံးဝလုံးနှလုံးပေါ့အဲ့ဒါကြောင့်မလို့ဒါတေသွားတဲ့ဥဆော့မြင်းကြီးပြောသွားတာတန်းဦးစီးရဒုညွန်ညို့ဘလို့ဖြစ်တုံးဆိုတော့ तू ကဒုညွန်မှုကူဆက်ရာလို့တော့ तू ကဝိညာဉ်ဥဖိသိန်းတွတ်စာရေးတင်တို့ညုံမှုကုဆက်ကျွန်တော်တည်းအားလျင်အဖြစ်တင်ဆုံးလူဖြစ်ပါသည်အဲ့တော့ဝိညာဉ်ဥဖိသိန်းကအောက်မှချက်ပြန်ချညွန်ကျုပ်လိုအပ်သလိုဆက်ဆောင်ပြန်အစီရင်ခံပါဆွတ်တော့ဘယ်သူမှမငြင်းရောဝိညာဉ်ရောကိုစောမြင်ကတို့ညုံမှုကုဆက်ပြောဟေးကိုစောမြင်ကဘယ်လိုဖြစ်တော့တို့မောင်ခေါင်းရမင်းကဝလုံးကောက်ကောက်တွေထဲမှာငါအဖြောင့်ဆုံးဝလုံးဖြစ်တော့ငါမပေးလို့မရဘူးလို့ပြောသူပြောသွားကိုစောမြင်သေတော့သွားပါပြီ ACC နဲ့ပဲကဲဇာတ်လည်းတော့ပြောသွားပြီတဲ့လေးမြမွားဆင်းလာပြီးမော်ရဂိုကြည့်ထားတဲ့ PowerPoint slide လေးနဲ့လောက်တော့တာပြီးသွားပြီအဲ့တော့ဘာပဲပြောပြောကျွန်တော်တို့ဒီနေ့တော့ Zifam company ရဲ့ကျေးဇူးကြောင့် NASH awareness NAFLD awareness ပေါ့နောက်နှစ်မှာလည်းဒီတက်ပို့ပြီးတော့ကျွန်တော် NASH day ပါဆက်လက်လုပ်သွားပါအောင်မယ်with this I'll end mywrap up speech and I would like to invite all the speakers on stage please for the Q&A session. Right, Peter. What do you think?
Zifam, caring for well-being.